อาตาจะกูพยายามละมาไอเดียยันถอดได้พอเนาะแล้วครีเอทีฟไอเดียยันถอดได้อันนี้มาสิ่งนี้เนาะอุตสาหกรรมเนี่ยแบรนด์พิจารณาตุ้มยานเนี่ยมาดูได้พอเนาะมาร์เก็ตติ้งสตรัทเจอรี่แคมเปญนี่ตัวเองอาจารย์นับลูกเสวนาพอเนาะบลูลูลูชินลูชินดูเสวนาได้พอเนาะสําหรับมีอันนี้เนี่ยโอ้จอยช่างไม่ปฏิเสธโปรแกรมนี้เลยสิเดียบเนาะเออเอาแต่เสียงสามารถโปรแกรมนี้ย้ายสิไปทีนี้ปล่อยเลยอ่ะบ่เนาะที่ Golden Empire Hotel เนี่ยวันนี้เฟเวอร์มาสิเนี่ยเนาะ Main Sponsor นี้เนี่ยอดิก็กูนี่ปั๊บกูไปถ่ายไว้ครับสมาร์ทบ่เนาะที่Manly Sign ฟอนต์แบรนด์นี้สาดอยู่บ่เนาะที่อนุปัญญาရှင်นี้เนี่ยปริตัตนี้เนี่ยบ่เนาะเปลี่ยวชิงเอาเผื่อปล่อยเลยลงผิดแต่อะกูน้อมส่งลงถ่ายปล่อยเลยสุแล้วมนต์ลําใหญ่ปล่อยบ่เนาะไอ้ปล่อยสุแล้วเพราะว่าลาจีเนี่ยปริตัตติยอนะอนุปัญญาရှင်นี่ยอนะบอดี้ออนไลน์อ่ะนี่ตะเส้นปะเนาะที่ชื่อได้ยูสเซอร์นี่แหละยังโหเปลี่ยวชวนได้ปะเนาะโอเคป่ะสิ่งนั้นเนาะปะเนาะอมารัวอเมียนะโหမြန်မာရန်နာလောကဥဆောင်နေတဲ့ brand ဖြစ်တဲ့အနေနဲ့အမားတို့ပေါ့เนาะဒီ marketing idea တွေဆိုလို့ရှိရင်တစ်ခုနဲ့ခုမတူအောင်လုပ်တယ်ပေါ့เนาะအဓိကနေမှာဆိုလို့ရှိရင်အပွဲမလုပ်တာကြာပြီပြီးလို့ရှိရင်နေအားကြတော့ပေါ့เนาะနေက customer တွေကတို့ပြည်သူတွေကြတော့ပေါ့เนาะအမှုပညာရှင်တွေနဲ့တော်ရုံထိတွေ့ခင်မရှိပေါ့เนาะအဲ့ခါကျအမားတို့ကလည်းဇီယံပွဲလေးတွားလုပ်တော့ပေါ့เนาะအဲ့အခွင့်အရေးလဲကြုံတော့အမားတို့အနေနဲ့ပေါ့เนาะဒီနေမျိုးကပေါ့เนาะဒီအခုဆိုလဲမော်လမြိုင်တို့ပသိမ်တို့ပေါ့เนาะမျိုးကကြည့်ဒီအမိဘပြည်သူတွေအမားတို့ပေါ့နော်ဖြော့ဖြေးရေးလေးတစ်ခုလုပ်ပေးခြင်းနဲ့ပေါ့နော်ပွဲလေးလည်းမလုပ်တာကြပြီဖြစ်တဲ့တို့ကြအဲ့ခါကျအမားတို့အနုပညာရှင်တွေပေါ့နော်စဉ်းစားတယ်ဘလို့လေးလုပ်လို့ရှိလို့ရှင်ပေါ့နော်ပရိသတ်တွေစိတ်ဝင်စားမယ်ပျော်ရှင်မယ်ပေါ့နော်အဲ့လိုမျိုးတည်တည်ချတာ program လေးလည်းတခြားအသေးစိတ်ပေါ့နော်နောက် game plan လေးအဓိကဒီ MC ပေါ့နော် MC ကိုဆိုပြီးလဲတော်လို့ပါနောက်လို့ရှင်စိတ်နှမ်းတော်ပွဲကိုအမြဲအားဖြစ်ပေးတဲ့အဓိပ္ပာယ်ရှင်တွေကလည်းတကယ်ကိုပေါ့နော်စေတသာနဲ့ performance တွေဆိုလည်းအပြည့်အဝလုပ်ပေးတယ်အခါကျတော့ဟိုပရိသတ်တွေလည်းသဘောကျတယ်နောက်ပါဝင်တဲ့အဓိပ္ပာယ်ရှင်တွေလည်းသဘောကျတယ်ဟုတ်ကဲ့အရန်ဝန်တာပေါ့နော်ဘာလို့လဲဆိုတော့ပွဲတစ်ပွဲလောက်ရတာမလွယ်ဘူးပေါ့နော်အထူးသဖြင့်အမားတို့ရန်ကုန်ကနေဖြစ်တဲ့အတွက်ကြောင့်ကိုမျိုးမဟုတ်တဲ့တခြားမျိုးမှာတော်လောက်ရတဲ့ခါကျတော့အခက်အခဲအများကြီးရှိရဲ့အဲဒါမဲ့မျိုးကပရိသတ်တွေအရန်အားပေးရပေါ့နော်ကို့ဟိုကအဲ့လိုမျိုးမျိုးကန်တွေကလည်းအရန်ကြိုးဆိုတဲ့အခါကျဟိုပင်မန်းကဂျိုးနဲ့တယ်ပေါ့နော်ပြီးပွဲလေးဆိုလည်းတကယ်ကိုအောင်မြင်မြင်နဲ့ပေါ့နော်ပြီးဆုံးနေပေါ့နော်အဲ့အတွက်လည်းအရန်ဝန်တာကုန်ပြီပါတယ်ဟာဟိုအနုပညာရှင်လည်းအမောက်တပွဲနဲ့တပွဲပေါ့နော်မတူရဲ့အနုပညာရှင်လည်းပါဝင်အားဖြစ်မယ်နောက် game season လည်းတစ်ခုနဲ့တစ်ခုမတူတဲ့ game show လေးလာမယ်ပေါ့နော်အဓိကအကျတော့ဟိုအကြည့်ရှုတဲ့မိဘပြည်သူတွေပွဲတက်လာပြီးမိဘပြည်သူတွေနောက်အနုပညာရှင်တွေဆိုလည်းအဝေးပေါ့နော်ကားတွေစီရတယ်တချို့ဆိုအလေးရင်ပေါ့နော် flight တွေနဲ့ပေါ့အကုန်လုံးပင်ပန်းရဂျိုးနဲ့အောင်အမားတို့တည်တည်ချစားလေး season ထားပါတယ်ဟုတ်ကဲ့ဒီပွဲလေးတွေနောက်ပြီး online လေးလည်းအမားပြန်ပြီးအမားတို့ page တွေမှာလည်းဒီ game show လေးတွေအမား short video လေးပြန်တင်တဲ့ခါကျလည်းပရိသတ်တွေကလည်းအရန်ကြိုက်နှစ်သက်တယ်ပေါ့နော်အဲ့အတွက်လည်းအရန်ကိုဝမ်းသာပါတယ်ဟုတ်စိတ်နှမ်းတော့ပေါ့နော်ဒီစိတ်ရှင်နာဇေယျဝဲပွဲအကြကြီးမြမပီတပီလုံးကိုသွားမှာပေါ့နော်အခုပြီးသွားတဲ့မြို့တွေရှိရဲ့နောက်ဒီလာမှာဆိုလို့ချင်းဟင်္ဒရာပေါ့နော်ဟင်္ဒရာမြို့မှာ family hotel မှာဒီလာမဲ့6ရက်နေ့ကနေ13ရက်နေ့ထိပေါ့နော်စိတ်နှမ်းတော့စိတ်ရှင်နာဇေယျပွဲရှိရဲ့အဲ့ပွဲမှာလည်းအမားတို့နောက်ဆုံးမော်စိန်တဲ့လဲဝင်းညာတွေကို25%အကိုင်းတော့အထူး discount နဲ့ရောင်းချပေးမယ်အဲ့ပြီးလို့ရှိရင်အမားတို့ customer တွေကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ပေါ့နော် cancel ဆရာလုံးဝမလို့ပဲ plan negative တွေရွှေကလစ်တို့ရွှေလက်စွတ်တို့ပေါ့နော်ငွေသားအမောင်းတွေလည်းထိုက်ထိုက်တန်တန်ချိမြင့်ပေးမယ်နောက်ပြီးတော့အမားတို့ပေါ့နော်ဒီစိတ်နှမ်းတော့ရဲ့ grand prize ငွေသား3500ကျပ်စုကြီးနဲ့တခြားငွေသားကန်ဆယ်မဲ့ပါဝင်တဲ့ကန်ဆယ်ခွင့်ကူပွန်များကိုလက်ထပ်မပေးသွားမှာဖြစ်ပါတယ်။ဟင်္ဒရာပြီးလို့ရှိရင်တော့အမောက်ဒီတောင်ကူပေါ့နော်။ဒီလာမှာဆိုလို့ရှိရင်တောင်ကူနဲ့ပြင်ဦးလင်မှာလည်းဒီအနုပညာရှင်တွေနဲ့လည်းခန်းခန်းနာလုံးမဲ့ပွဲရထရှိပါသေးတယ်ဟုတ်။ဟုတ်ကဲ့ပါ။စိတ်နှမ်းတော့ပေါ့နော်။အခုဆိုလို့ရှိရင်ဒီရှစ်လပိုင်းနဲ့ကိုလပိုင်းမှာတခြားနေမျိုးတွေသွားဖို့အတွက်ဇေယျပွဲအများကြီးရှိပါတယ်အဲ့အတွက်ကြောင့်အခုဆိုလို့ရှိရင်လည်းဟင်္ဒရာပေါ့နော်ဟင်္ဒရာပြီးလို့ရှိရင်တောင်ကိုပြင်ဦးလည်းပေါ့နော်အဲ့မျိုးက customer တွေလည်းစိတ်နှမ်းတော့ဆိုင်ကမ်းမှာလမ်းရောက်ကြည့်ရှုဖို့လေ့လာဖို့ပေါ့နော်ပြီးလို့ရှိရင်နောက်ဆုံးတော့လက်ဝင်းနဲ့ design တွေအမားတို့အနေနဲ့အထိုက်တန်ဆုံးပေါ့နော် 2500 ခန့်လုံးထိတာအထူး discount နဲ့ရောင်းချပေးသွားမယ်ပြီးရင် customer season နဲ့လည်းပါတယ်နောက်ပြီးလို့ရှိရင်အနုပညာရှင်တွေပေါ့ပေါ့နော်ကိုချစ်တဲ့အနုပညာရှင်တွေနဲ့ဒီပွဲမှာလည်းတွေ့ကင်းရှိမယ်အမှတ်တရတပုံရိုက်တာတို့လက်မှတ်ရေးထိုးတဲ့ program တွေလည်းရှိမယ်ပေါ့နော်အဲ့တော့ကြောင့်လာခဲ့ဖို့ဖိတ်ခေါ်ပါတယ်ပြီးရင်အမတခုတင်းကောင်းပါကျင်တာဒီလာမဲ့6လပိုင်း1ရက်နေ့2ရက်နေ့3ရက်နေ့မှာအမောင်စိတ်နှမ်းတော်ရဲ့တာကီတာကက်ပီတယ်ပေါ့နော်ဆိုင်ဖွင့်ပွဲအကြီးဆုံးပေါ့နော်ဒါရန်ကုန်မြို့အတွက်အကြီးဆုံးပွဲကြီးလို့ပို့ရှိပါတယ်အဲ့ကိုလည်းစောင့်နေပေးပါလို့ပြောချင်ပါရှင်ဟုတ်